ကျန်နိုင်ကြီးကဘလောက်ရှိတယ်လဲစသဖြင့်ကျမတို့ဒီကနေ့ဒီဗီတော့ချိုးစီစဉ်မှာဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။ဒီနေ့စီစဉ်မှာဆွေးနွေးဖို့အတွက်ဖိတ်ခေါ်ထားတဲ့ဘန်နယ်လေးနဲ့မိတ်ဆက်ပေးပါမယ်။ပထမတူကတော့တရားလို့တော်ရှင်နေကြီးဆရာဦးကြီးမြင့်ဖြစ်ပါတယ်။ဒုတိယတူကတော့ကိုလင်းတန်ဖြစ်ပါတယ်။မြို့သားညညွေးဆိုရ โอเคปรมาอุโซเสี่ยวจี้เมียงอ่ะสั่นไล่ไปมั้ยอะหล่าโหเนี่ยโรงอ่ะเปล่าไล่ตาบ่ลิดีเตดันเป้บ่หาเตชาเตชาตั้วบีตัญญาหมู่ไม่เบ้หน่ายหมู่โหลเปล่าไล่แต่อ่อมาเสี่ยบะโลเมียนพี่တော့บะโลอยู่ซะบาตะแลရှင်เอ๊ะดาลงอ่ะไม่ผิดเต็มในเคสอ่ะบ่าวเลยซะတော့ดาနိုင်ငံยี้หมู่เลยผิดพี่တော့สิทธิ์คงยงนี่ญาณนี่พี่มาเชลล์ทุบพี่တော့โหสิทธิ์เกเรหมู่ผิด ဥပဒေအရလဲဘာမှစနစ်တကျကုကချိပါကုများခဲ့ဒါကျွန်တော်တို့တည်တန်းနေကိုတရားစီနေခါမှာနောက်ဆုံးကိုကရှိနေငါးခွင့်မငါးနိုင်ဘူးပေါ့ဆင်းရဲလုံးလို့မငါးနိုင်ဘူးဆိုနေတော့မှာပဲဒါနိုင်ငံတော်အစိုးရရှိနေငါးပြီးအဲ့ဒီရှိနေနေလောက်ပါလောက်ပြီးတော့တည်တန်းနေအယူခံခွင့်နေပါလိမ့်ဒါတွေစနစ်တကျလောက်ပါနောက်ဆုံးကြတော့တမရရှိရောက်ပါအဲ့တော့ အခုဥစ္စာကတမရကစစ်ကောင်စီဥပ္ပခါဒီယာယီကာလမှာလာတနည်း6လပေးတာအဲ့တော့အဲ့ကာလလေးမှာသူကဒီအရက်ဖက်စစ်ခုံရုံးကစစ်လို့ရှိရင်စစ်ခုံရုံးကစစ်သားဆိုရင်တော့ကာဝေးဥကြုံအမင်းဟာအပြည့်ပြတ်ပဲဒါမဲ့လို့အယူခံအပြည့်ပြတ်ပဲဒါမဲ့လို့ကဥစ္စာအရက်သားလေးအရက်သားလေးဆိုတော့တမရရှိသွားအတူကပဲချလို့မရအဲ့ဥမင်းဆွေရှိဦးလည်းရောက်သလားမရောက်ဘူးလား အဲ့ဒါဥပဒေပြဿနာလေးဖြစ်တယ်။ဒါကြောင့်မလို့ဒါဥပဒေနဲ့အညီကုကံခြေပါကိုမရခဲ့တဲ့အမှုလို့ဖြစ်တယ်။ဒါဟုတ်ပါဘူး။ကျွန်တော်ပရမဆပြောခြင်း။နောက်ပြီးတော့တည်တံနေရတဲ့1900ဆက်ရှိနောက်ပိုင်းကစပြီးလုံးဝမလုပ်တော့အခုဒီပဲပေါ့။တကယ်လက်တွေကွပ်မြစ်တာကြီးပြောတာ။အဲ့ဒီတော့အဲ့လိုအခြေအနေမျိုးမှာအခုလိုနိုင်ငံရေးမှုတွေလုပ်တင်လို့နောက်တစ်ချက်ကတော့ပါလဲဆိုလို့ရှိရင်ဒီ တည်တံနေပြီးတဲ့နေရာကျွန်တော်တို့နိုင်ငံရေးမှုတွေပတ်သက်တာဟုတ်လားကုဒမောင်ဦးကနောက်ဆုံးနိုင်ငံရေးမှုတွေနဲ့ပတ်သက်လိုက်ကင်းယူတွေဘာတွေညာတွေဆိုတဲ့ဥစ္စာအဲ့ဒါလည်းပဲရိုးမတောင်မလို့တည်တံနေချက်တာမပေးဘူးတကယ်မပေးပါဘူးနော်မပေးခဲ့ဘူးအဲ့ဒါကြောင့်မလို့ဒါတက်ညာမှုမရှိနိုင်ဘူးဆိုတဲ့ဥစ္စာဒါလည်းရှင်းပြပြောရင်တော့ဗျာဟိုချင်းချောက် ချင်းချောက်လိုက်တာပဲဒါချင်းချောက်လိုက်တာပဲသူတို့မှာထွက်ပေါက်ပိတ်နေတယ်ထွက်ပေါက်ကိုရှာတဲ့နေချင်းချောက်ပြီးတော့နောက်ဆုတ်အော်ဒေါ်လာအင်အားနောက်ဆုတ်ဝင်ကူးစားတာဖြစ်တယ်နောက်တစ်ချက်ကသူတို့အေးအေးကိုနေစည်းရုံးပဲအတောင်ရှိကိုပြေးပေးမလို့မယ်ဖက်ဒရယ်ပေးမယ်ဆိုပြီးအခုပဲအများဆုံးနေပြည်တော်အကြီးရတယ်နော်ဖက်ဒရယ်ပေးဖို့လို့ကျွန်တော်ပြောလို့ရှိမှာလက်ထဲမှာရှိပါတယ်ပြန်တန်းလည်းရ
လေးလာရေးဆိုဖွဲ့ပြီးတော့သူတို့ညောင်းတဲ့ဘက်ညီလာမှမပြန်လုပ်ဖို့ဖြစ်ဘူးလုံးလာအဲ့တော့အဲ့လိုပြောတာဒါကလည်းပဲပြည့်ရဲ့တည်ရည်လားထပ်ပေါ်ပိတ်နေလို့ကြောက်ခွက်ချင်းချောင်းမှုတစ်ခုလုပ်တယ်လို့ကျွန်တော်တော့ဒီလိုပဲမြင်ပါတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီနေရာမှာတခုလဲကွဲလွဲနေတာရှိတာပေါ့ဆရာရဲ့အဲ့တော့ဒါစကောင်စီရဲ့ဒီပြန်ကြားရေးဒုဝင်ကြီးဟိုကျုပ်စော်မင်းထွန်းကပြောသွားတယ်ဟလာဒီအတနာခံစာအဆင့်ထိပြီးသွားပြီလို့ပြောထားတယ်ဒါပေမဲ့တနေ့ကပဲမနေလာသိမ့်ပြောတယ်သူတို့ဘက်ကဘာမှအတနာခံထားတာလဲဘာမှမရှိဘူးလို့အဲ့လိုမျိုးပြောထားတယ်ဆိုတော့ဒီနှစ်ခုကလဲကွဲလွဲနေတာပေါ့ဒါနဲ့ပတ်သက်ပြီးတော့နောက်ဆက်တွဲကောဆရာတို့ဘာတွေများသိထားသေးတယ်လဲရှင်အဲ့ဒါကတော့ဒီလိုရှိတာပေါ့ဗျာအဲ तू ကဒေတာအယူခံ9ရက်တွင်ယူခံ9ရက်တွင်ယူခံတက်ရတယ်
သူ့ကိုအမိန့်စာတွေကအော်တိုမက်တစ်ထုတ်ပေးရအဲ့ဒါမျိုးလုပ်ပါအခုသူကအားတွေမလုပ်ခဲ့ဘူးဆိုတဲ့အခါကျတော့ငိုတွေကဒီသေးတာကိုတကယ်ပေးဖို့ရည်ရွယ်ချက်မရှိတော့အဲ့ဒါတွေကပယ်မယ်ဆိုရင်ခုနှစ်ရက်တွင်ပဲခုနှစ်ရက်တွင်မတက်ဘူးဆိုတဲ့ကသေးတာကပြီးနေပြီပြီးနေပြီဟိုဆက်ပြီးတော့လှုပ်လှုပ်သွားဘူးပဲရှိတော့အဲ့ဒါမလုပ်ခဲ့ပဲနေဘူးအခုမှထလုပ်လိုက်တာနင်းကျွန်တော်ကတော့အဲချင်းချော့မှုပဲနီးပရိယတခုနဲ့ကျင်းသုံးနိုင်ရဲ့လို့ချင်းချော့မှုနဲ့နောက်တစ်ခါသူတို့ရဲ့ထွက်ပေါက်ကိုသွားဖို့အတွက်နီးပရိယတခုတွေကအစိတ်ပိုင်းတခုနဲ့လုပ်တယ်ကျွန်တော်ကတော့ဒီလိုပဲပြောကြည့်ပါလိမ့်မယ်ဟုတ်ကဲ့အဲ့တော့ကိုလင်းတန်ရောဒီပေါ်မှာဘယ်လိုမြင်တယ်လဲရှင်ကိုလင်းတန်ကလည်းဒီလိုပဲကိုကိုတိုင်းလည်းတည်တံပူပေးခံခဲ့ရဘူးတယ်ဒါပေမဲ့နောက်ပိုင်းမှာပြန်ပြီးတော့လွမြောက်လာခဲ့တယ်အခုကိုကျင်မီနဲ့ကိုဖြိုးစရာတော့တညာမှုမပေးနိုင်ဘူးလို့ပြောလိုက်တဲ့အပေါ်မှာဘယ်လိုနားလဲထားတယ်လဲရှင်ပထမဆုံးအနေနဲ့ပေါ့လေဒီပြောချင်တာကတော့လက်ရှိဒီစစ်ကောင်စီဥက္ကဋ္ဌအနေနဲ့တေတံကိုအတီးပြုတ်ပိုင်ခွင့်ဥပဒေကြောင်းအရမရှိဘူးပေါ့ဆိုတော့ဒီစစ်ကောင်စီအာဏာသိမ်းမှုဒီပြင်နဲ့စစ်တပ်ကရေးဆွဲခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ပြီးတော့မတရားအာဏာရယူထားတဲ့ဖွဲ့စည်းဖြစ်တယ်တခါတရားစီရင်ပိုင်းမှာကြည့်မယ်ဆိုရင်လည်းပဲတရားစီရင်မှုကလွတ်လပ်ပြီးတော့ဒီမြတ်တာတဲ့တရားစီရင်မှုလည်းမရှိဘူး။ဒါလူသိရှင်ကြားမှာထုတ်ပြန်တာမျိုးလည်းမရှိဘူး။အချင်းယုံတရားစီရင်မှုလုပ်တယ်။ရှေ့နေရှေ့ရလည်းပဲခုခံချိပါပိုက်ပဲမရှိဘူး။ဒီလိုမျိုးမရှိတဲ့အခြေအနေတွေကနေပြီးတော့မှအခုလိုမျိုးပေါ့နော်။တေတံကိုအတီးပြုတ်တယ်လို့ထုတ်ပြန်ပြောဆိုတာတွေဟာတကယ်တော့ဥပဒေကိုလေးစားလိုက်နာတဲ့အဖွဲ့အစည်းတိုင်းကဒါကိုနားလည်တယ်။ဒါသည်ဥပဒေရဲ့ပြတ်ထန်းထားတဲ့ပြတ်ထန်းချက်တွေနဲ့မညီဘူးဆိုတာကိုဒါနားလည်တယ်။အဲ့တော့ဥပဒေကြောင်းရဆိုရင်ကျွန်တော်ကိုယ်တိုင်တေတံကြခဲ့တဲ့အခါကျတော့ကျွန်တော်တေတံဘဝမှာအမိန့်ချပြီးတော့ခုနဆရာဦးကြည်မြင့်ပြောသွားတယ်လို့ပဲ9ရက်တွင်အယူခံတင်ရတယ်ဆိုတာရှိတယ်။အဲ့တော့ကျွန်တော်တို့ကတေတံကြတဲ့အချိန်တုန်းကကျွန်တော်တို့ကိုယ်တိုင်လက်မှတ်ထိုးပြီးတော့အယူခံတင်ခဲ့တာမျိုးကျွန်တော်တို့မရှိခဲ့ဘူး။သို့တော့အချင်းထောင်ကနေပြီးတော့အချင်းဦးစီးဌာနကနေပြီးတော့ကျွန်တော်တို့ကိုစားလက်မှတ်မထိုးဘဲနဲ့သူတို့ဘက်သူတို့အယူခံတက်သွားတယ်ဒါကိုလည်းကျွန်တော်တို့နောက်ပိုင်းမှာပြင်ပြရတယ်။အဲ့တော့ကျွန်တော်တို့ကဥပဒေအကြောင်းအရပြောမယ်ဆိုလို့ရှိရင်အယူခံမတင်ခဲ့ဘူးသူတွေပေါ့ဗျာ။သို့တော်လည်းပဲသူနည်းသူအနေနဲ့အယူခံတက်သွားတာတွေကတော့ဖြစ်စင်မှာဖြစ်ခဲ့ဘူးတဲ့ပေါ့ကျွန်တော်တို့ရှိခဲ့တဲ့90အလွန်ကာလတွေတုန်းကပေါ့။အဲ့တော့ကျွန်တော်ကျိုးသမားတရားကျော်ရှိတယ်။အဲ့တော့ဒီဟာဒီကျွန်တော်ကမြင်တာကဘာလဲဆိုတော့ဒီနိုင်ငံတကာကနေပြီးတော့စစ်ကောင်စီရဲ့ဒီအကြမ်းဖက်ရက်စက်ဆက်ဆက်တပ်ဖြတ်မှုတွေအလားမီးရှို့မှုတွေလူမဆန်စွာဟိုလှုပ်ဆောင်မှုတွေအပေါ်မှာနိုင်ငံတကာပြစ်ပယ်ပြီးတော့အရေးယူနေတာတရှိ။ဒါမှာထိတွေ့ဆက်ဆံမှုမပြုတာအစိုးရတည်းအနေနဲ့အသိမှန်မပြုတာဒီလိုအနေထားတွေအပေါ်မှာဒီနိုင်ငံအကျဉ်းသားတွေတည်တံပေးပြီးတော့ကွပ်မျက်မယ်ဆိုပြီးတော့ပြောဆိုလိုက်တာဟာဒါဟာသူတို့ကိုနိုင်ငံတကာကနေပြီးတော့ထိတွေ့လာအောင်ပြောဆိုလာအောင်လှုပ်ဆောင်တဲ့ချင်းချောက်မှုတစ်ခုကိုကျွန်တော်ဒီလိုသုံးသပ်မိတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့တော့ကိုသီးရရသွားဘလို့ဘလို့ယူဆပြောရမယ်ဆိုရင်ပေါ့ဟိုဆရာဦးကြည်မြင့်ကိုကိုလင်းသံကိုဥပဒေကြောင်းဆိုင်ရာတရားရေးစီရင်တဲ့ပတ်သက်တဲ့ဟာတွေကိုလူတူရှင်ပြောပြပါပြီဆိုတော့ကျွန်တော်ကိုယ်တိုင်လည်းဟိုကိုလင်းသံနဲ့အတူပေါ့ကျွန်တော်ကတစ်နှစ်နောက်ကျတယ်တည်တံချမှတ်ခံခဲ့ရတယ် activity ဖြစ်ခဲ့တဲ့အတွက်ဒီကိစ္စကိုကျွန်တော်တို့ဟာနဲ့ကျွန်တော်တို့သေတံကြစီကာလတွေမပြောခင်မှာအခုမယမင်းမြတ်အေးမေးတဲ့မေးခွန်းကိုဖြေရမယ်ဆိုရင်အခုတိကောင်စီရဲ့လှုပ်ရက်ကရှင်းတယ်သွေးယူသွေးတံလှုပ်ရက်လို့ကျွန်တော်မြင်တယ်အဲ့မှာကျွန်တော် benefit ခွဲပြီးပြောချင်တယ်ကျွန်တော်တို့ဘက်ကကြည့်မယ်ဆိုရင်စစ်ကောင်စီကသတ်ထားတာခလေးကိုလူကြီးကိုကိုဝန်ဆောင်ကိုမရှောင်ဘူးအခုပဲဒီရပိုင်းလေးကပဲမင်းမှုမှာဆိုရဲရဲဆက်ဆက်ရောက်30လောက်ကိုပြေးခိုင်းပြီးတော့နောက်ကနေပြီးတော့ပြစ်တတ်တာ6ယောက်9ယောက်ကြဆုံးသွားတယ်ဆိုပြောချင်တာចောင်းသားတွေ activists ပြည်သူတွေရဟန်းရှင်တွေအများကြီးပေါ့အခုသေဆုံးခဲ့ပြီဆိုအဲ့တော့ကျွန်တော်တို့ဘက်ကကြည့်မယ်ဆိုရင်ဒီကောင်ဒီစစ်ကောင်စီပြောတဲ့စကားအရင်မရအဖမရလူသတ်နေတဲ့လူတွေပဲဒီ2ယောက်เนาะကျွန်တော်တို့ရဲဘော်ရဲဘက်တွေပဲဖြစ်တယ်the activist တွေဖြစ်တဲ့အတွက်သူတို့ထင်ပေါ်ကျော်ကြားတဲ့နှစ်ယောက်ဖြစ်တဲ့အတွက်ပို့ပြီးတော့ဒီ attention ရတယ်နော်အဲ့တော့ရှင်းတယ်သူတို့လောက်ရက်ကဘာအတွက်လဲဆိုတော့သူယူသွေးတန်းလောက်ရက်ဖြစ်တယ်သူတို့ဘက်ကိုကြည့်ရင်
အမားတွေဇက်တိုက်ကျူးလွန်တဲ့အထက်မှာနောက်တဲ့အမားကြီးတစ်ခုကိုထပ်ပြီးကျူးလွန်နိုင်ငံကအယုံဆိုင်မှုရမလားဘာလို့ဘာကင်းလုပ်ချင်တာလဲမရနိုင်ဘူးအဲ့တော့နောက်ဆုံးမှာဒီရက်ပိုင်းမှာထပ်ပြီးတော့ဒီမနေ့ပဲတွေ့တယ်မနေ့ရက်တည်းကြီးညာချက်ထွက်လာတယ်ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ဘဲရလာတယ်လူတိုင်းသိသိပြောဖို့မလိုဘလို့လူစားလို့ဆိုတော့သိတယ်နောက်ွယ်မှာတော့ so conspiracy theory တွေအများကြီးရှိနိုင်တယ်ဒီအာဆီယံနဲ့ပတ်သက်ပြီးသူကလူရဝင်လာခြင်းနဲ့လေကြောင်ထိုးခံထားရတဲ့စစ်ကောင်စီကနော်တရားလဲမဝင်သလိုရာဇဝတ်ကောင်တွေသက်သက်ပဲဖြစ်နေတယ်ကမ္ဘာမှာအခုလောက်ရက်ကသူတို့တကယ်ကွက်မြတ်မှု execution မလာသေးပဲနဲ့ဘာမြင်လဲဆိုကျွန်တော်အမြင်သူတို့ကိုသူတို့စဉ်းစားဆင်ခြင်နိုင်စွာမရှိပဲနဲ့ပောက်ကရတွေသွေးယူသွေးတဲ့ရှောက်ပြောနေတဲ့အတွက်ရှောက်လုံနေတဲ့အတွက်သူတို့တည်ရင်းသူတို့တူးနေတာပဲလို့ကျွန်တော်အမြင်တယ်ကျွန်တော်တို့ဘက်ကတော့ဆုံးရှုံးထားရတာတွေကအများကြီးပဲအသက်တွေသေခဲ့တာတွေအများကြီးပဲကျွန်တော်နဲ့ကိုလင်းသန်းနဲ့အသက်မသေးခဲ့ပြီမြေသေတံကနေ20ပြောင်းခဲ့ပြီခုနကအယူခံနဲ့ပြောမယ်ဆိုရင်လည်းကျွန်တော်တို့အယူခံတွေတော့မတင်ခဲ့ဘူးဒါပေမဲ့ကျွန်တော်တို့ခေါ်ပြောတယ်နောက်ပိုင်းမှာခင်ဗျားတို့အယူခံဟာကျုပ်တို့လက်မလက်မထိုးထားဘူးဟာထောင်ကနေပြီးတော့စာနာပြီးတော့တင်ပြီးတယ်တော့လုတ်တယ်သူတို့လုတ်ချင်တာတွေလုတ်နေတာဥပဒေမဲ့တိုင်းပြီဆိုတော့အဲ့တော့ဒီဘက်ကိုနောက်ဆုံးပြန်ပြီးတော့ညီကုန်းချုပ်ပြောချင်တယ်ဒီမိကုန်းကိုပြောမယ်ဆိုရင်တော့ကျွန်တော်တို့အတွက်ကတော့တော်လိုက်အရှင်အဟုန်ကိုတန့်သွားစီမှာမဟုတ်ဘူးသူရဲ့ချိန်ကြောက်မှုเนาะဘလို့နီးနေမှာသူတို့ဒီချိန်ကြောက်မှုကတော်လိုက်အရှင်အဟုန်ကိုရက်တန့်သွားစီမှာမဟုတ်ဘူးလို့เนาะဘာအကျိုးအမြတ်မှသူတို့မရနိုင်ဘူးပို့ပြီးတော့ဘလို့ခေါ်မလဲရက်ဆက်မှုရုံမှမှုတွေငါတို့ကဒီလိုရာဇိုးကောင်တွေမှာဆိုတော့ထုတ်ပြတာပဲပို့ပြီးတော့ဖြစ်လာလိမ့်မယ်ပို့ပြီးထင်သာမြင်သာရှိလာလိမ့်မယ်ဒါကျွန်တော်ပြောချင်ပါလောလောဆယ်ဟုတ်ကဲ့အဲ့တော့ဆောစောဒီကိုဒီယာပြောသွားတဲ့အထက်ထဲမှာကျွန်မအဆုံးအစတစ်ခုအစအနတစ်ခုတွေ့လိုက်ပါတယ်အဲ့ဒါပါလဲဆိုတော့ကစကောင်စီနဲ့ဟလာဒီခွန်ဆန်တို့နဲ့လေလောဝချင်းရိုက်ထားတဲ့ပုံစံမျိုးလားဆိုတာမျိုးပေါ့နော်အဲဒီလိုပြောသွားတာကိုလည်းကျွန်မတွေ့လိုက်ပါတယ်အဲ့တော့ဒီဘက်ဆရာကြီးဦးချင်းမြတ်ဘက်ကိုလှည့်ပြီးတော့မေးလိုက်ချင်ပါတယ်ဆရာတို့ကဘယ်လိုယူဆလဲရှင်အဲ့တော့ဒီလထဲမှာပဲဂျွန်လထဲမှာပဲဟလာဒီအာဆီယံရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကမ္ဘောဒီးယားနိုင်ငံဒုတိယနိုင်ငံကြားရေးဝန်ကြီးပရက်ဆော့ခွန်လည်းမြန်မာနိုင်ငံကိုအလားလာမယ်ဆိုတဲ့ဇာတ်ကြီးလည်းကြားနေရတယ်ဒီနေ့မနေ့ဟွန်ဆန်ကဒီလိုထုတ်ပြန်လိုက်တယ်ဟလာမနေ့ကညနေတုန်းကတော့ချင်းချင်းလိုင်းပေါ်မှာဟလာဟိုတက်လိုက်ပြီးတော့ဘာလို့သတင်းတွေတောင်တက်လာတယ်ပြီးတော့မှဒီအချင်းဦးစီးကိုဖုံးဆက်ကြပါညာနဲ့ဆိုမဟုတ်ဘူးဆိုတဲ့အကြောင်းတွေသိရတယ်ဆိုတော့ဘလို့မြင်တယ်လဲလဝချင်းရိုက်ထားတယ်လို့မြင်လားဆရာဦးကြီးမြင်နည်းနည်းတော့ဖြေပေးပါဦးချက်အဲပထမကဒါစိုက်ကိုစစ်ပွဲပဲနော်ခုနဒုတိယကတုံသွားတာပေါ့ဗျာဒီနော်တုံသွားတာပေါ့ကျွန်တော်ကတော့ပထမဆုံးအဲ့ဒါတက်လာပြီနောက်နေ့မှာ Facebook မှာရေးလိုက်တယ်စိတ်ဓာတ်စဉ်းစားရေးလုပ်တာဘာမှအရင်ကြီးစိုးရင်နေကြနေဆိုပြီးကျွန်တော် Facebook မှာတန့်ရေးလိုက်ပါတယ်အဲ့ဒါကိုပဲကျွန်တော် confirm ပြန်လုပ်ပါတယ်เนาะစိတ်ဓာတ်စဉ်းစားရေးလုပ်နေတယ်เนาะထွက်ပေါက်ရှားနေတယ်အဲ့လိုသူတို့လှုပ်လိုက်ချင်းဟာနိုင်ငံတကာလည်းပဲဂီယူပြူမီလာမယ်ပြည်တွင်းပြည်ပလည်းဂီယူပြူမီလာပြီးတော့အဲ့သူတို့ရဲ့တက်ညာမှုသူတို့တက်ညာတယ်ဆိုတော့လည်းသူတို့ပြောချင်းတယ်အဲ့တော့ဘာလုပ်လာလဲဆိုသူကအရလာခံပြီးတော့စောင့်ပြီးတော့နားထောင်အောင်ပဲကြည့်အောင်ပဲအကဲခတ်အောင်အခုဆိုလို့ရှိရင်ပထမအောင်စဖြစ်ဖြစ်ချင်းဟလာပြင်သစ်နဲ့ပြင်သစ်ကစကန့်ွက်တယ်အမေရိကန်စကန့်ွက်တယ်အခုကနေဒါကန့်ွက်တယ် UN အတွင်းမှုချုပ်ကန့်ွက်တယ်ဒါမှမဟုတ်တကယ်အင်အားကြီးတဲ့ပုံစံတွေအဖွဲ့အစည်းတွေကလုပ်လာအခုကအာဆီယံဥက္ကဋ္ဌနဲ့အထူးကိုယ်စားလှယ်တွေကကန့်ွက်လာနောက်လည်းလာအောင်ပါအဲ့တော့အာဆီယံဥက္ကဋ္ဌပြောတဲ့သူကြံတဲ့နေရာတွေမှာတုံးကြခဲ့တာမကြခဲ့တာတော့ဒါပေါ့ဗျာသူကဒါမှမဟုတ် तू ပြောတဲ့စကားလုံးကိုတော့ तू သိကြိုက်တာလို့ရှိအာဆီယံနိုင်ငံတွေကြားမှာပြစ်ထန်တဲ့သဘောကွဲလွဲမှုတွေရှိလာနိုင်တယ်နောက်ဆက်တွဲဆိုးကျိုးတွေကအများကြီးရှိလာမယ်ဒါကြောင့်ဒါမလုပ်လာပါနဲ့လို့မြစ်တာရက်ခံပါတယ်လို့ तू ပြောလာအ तू တုံးတဲ့စကားလုံးနေရာအမှန်ပဲအဲ့ဒါကတော့တကယ်ကိုဖြစ်လာကျွန်တော်လည်းဒါကို comment နဲ့စောကြီးရပေးလာတယ်ဆိုးကျိုးတွေအများကြီးဖြစ်လာရရဲရလာသိနေမတာဘူးလားကျွန်တော်ပြောထားတယ်ဒါကြောင့်မလို့ကျွန်တော်ကတော့အလိုပဲဖြစ်ဖြစ်ပေါ့ဗျာနိုင်ငံရေးရတွက်ချက်ပြီးဒီရဲနဲ့ဖွင့်ပေါ်လာတဲ့ဟာတွက်မှန်ရှိလို့ရှိဒါစိတ်ဓာတ်စစ်စင်ကြီးလုပ်တယ်အားပဲဖြစ်တယ်နော်ဒါတော့တကယ်ကွံ့မြတ်ဖို့ဆိုတဲ့ဥစ္စာနော်သူတို့တတ်တည်မရှိဘူးလို့ပြောတာပေါ့ဘာမဆိုလှုပ်ရဲတယ်ဆိုတာလူလိုက်တယ်လူလိမ္မာတွေတကောင်းဆောင်တွေကမျိုးဘာမဆိုလှုပ်ရဲတယ်လို့မပြောဘူးတဏ္ဍရဲ့တကယ်ကစစ်ဖြစ်တာမို့တနေငါနဲ့တနေငါစိတ်ဖြစ်နေတဲ့အာတမျိုးလေးကိုပြည်သူပြည်သားတွေကိုဘာမဆိုလှုပ်ရဲလေဆိုတာအလူမိုက်ဒီစကားဒါကြောင့်မလို့ဒီနေရာမှာတော့လူမိုက်ကလာဒီနေရာမှာတော့အဲသုံးနေမယ်မဟုတ်ဘူးလို့ကျွန်တော်ကတော့ဒီလိုပဲ
ထိုင်မှာပြောခြင်းပါဟုတ်ကဲ့အဲ့တော့အဲ့ဒီအပိုင်းပေါ့နော်ဒီလိုလုံးလိုက်လို့ချင်းရင်နောက်ထပ်ဆိုးကျိုးတွေလည်းအများကြီးရှိလာနိုင်တယ်ဆိုတဲ့အပိုင်းမှာကျမနိုင်ငံတကာဘက်ကနည်းနည်းလောက်သွားလိုက်ချင်ပါတယ်အဲ့တော့ကိုလင်းသန့်ဘက်ကမေးပါမယ်ရှင်အဲ့တော့နိုင်ငံတကာကရောဒီကိစ္စကိုတာစီပေးနိုင်မယ်လို့ထင်သလားဘလို့တကယ်လို့ဖြစ်ခဲ့လို့ရှိရင်ဘလို့မျိုးအထီရောက်ဆုံးအေးအယူနိုင်တယ်လဲပေါ့ဒါမှမဟုတ်ဘူးဆိုရင်မဖြစ်အောင်ဘလောက်ထိကာကွယ်တာစီပေးနိုင်မလဲပေါ့ဒီကိစ္စနဲ့ပတ်သက်လို့နှစ်ပိုင်းပြောလို့ရတယ်ပထမတစ်ပိုင်းကတော့နိုင်ငံတကာကဒီကိစ္စကိုအခု awareness ဖြစ်သွားပြီလူသိရှင်ကြားတည်သွားပြီပေါ့တည်သွားတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့နိုင်ငံတကာကနေပြီးစစ်ကောင်စီကိုတိုးတိုးတမျိုးကြဲကြဲတမျိုးပြောဆိုဖြောင်းပြတားမြစ်တာတွေလုပ်နေပြီအခုဟွန်ဆန်ရဲ့ဒါအာဆီယံ chairman ဖြစ်တဲ့ဟွန်ဆန်ရဲ့ဒီဟိုကြေညာချက်ထွက်ပြီးတော့တောင်းဆိုတဲ့ဟာမျိုးတွေပါဝင်ပေါ့လေဆိုတော့အခုမနေ့တနေ့ကပဲကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တောင်းအမ်ဒူးတို့ဒီမနေ့ပဲကြေညာချက်ထွက်လာတယ်ပေါ့နော်ဆိုတော့ဒီလိုမျိုးတွေကရှစ်ချောင်းမှာအများကြီးရှိတယ်ဆိုလိုတာကတော့စစ်ကောင်စီကိုဟေးမင်းတို့စစ်ဘုတ်ချုပ်တွေဒါလုပ်ရင်တော့ပုံမှုဆိုးရတဲ့နောက်ဆက်တွဲဆိုးကျိုးတွေဖြစ်လာလိမ့်မယ်ဒါကနိုင်ငံတကာကနေပြီးတော့ချင့်ကပ်မှုတွေနဲ့အတက်နိုင်ဆုံးရပ်တန့်အောင်တန်တမာရေးရ private လीတော့၎င်းလူသိရှင်ကြားတော့၎င်းလူမသိသူမသိတော့၎င်းဟလာသူတို့ကိုချင့်ကပ်ပြောဆိုမှုတွေရှိလာမယ်တစ်ချက်ဒုတိယတစ်ချက်ကတော့ဒီကိစ္စကိုတကယ်လို့နိုင်ရွေးဆန်စွာနဲ့လက်လွန်ချေလွန်သူတို့ကျင့်သုံးလိုက်ပြီဆိုရင်တော့နိုင်ငံတကာကလည်းရှင်းသွားမယ်ပူရှင်းသွားမယ်သူတို့ကသူတို့တက်တဲ့ပြုတ်ရပူရောက်သွားမှာကတော့ငါတို့ဒီနိုင်ငံတကာဥပဒေကိုလည်းမလေးစားဘူးနိုင်ငံတကာရဲ့မြစ်တရားခံမှုလည်းငါတို့အတိမတ်မပြုဘူးအဲ့တော့ငါတို့လှုပ်ချင်တယ်လို့လှုပ်မယ်ငါတို့တတ်ချင်တယ်လို့တတ်မယ်ဆိုတော့အဲ့ဒါဒီဘာကိုပြတယ်လဲဆိုလို့ရှိရင်သူတို့နိုင်ငံတကာကိုဝန်ဆက်မှုစူးစမ်းနေမှုဒီအားလုံးဟာတဲတဲ့ရည်သွန်ဖြစ်ပြီးတော့နောက်ဆုံးနိုင်ငံတကာတရားရုံးခုံရုံးတွေကိုပါနိုင်ငံတကာကအတိမတ်ပြုပြနဲ့သူကိုယ်တိုင်ဝန်ခံပြီးတော့ဒီလောက်ရတဲ့အတူပေါ့လေရဝတင်နေဝန်ခံပြီးတော့တရားရုံးရှေ့မှာကိုရောက်ရမယ့်အနေအထားမျိုးသူတို့ကြင်ကြံလိုက်တဲ့ပုံစံဖြစ်သွားလိမ့်မယ်ဒါကဒီနှစ်ပိုင်းပေါ့ဆိုတော့ဖြစ်လာနိုင်စရာရှိသလားဆိုတော့ဒါဒီနှစ်ခုစလုံးကဖြစ်လာနိုင်တာပဲဒီနှစ်ခုစလုံးကဖြစ်လက်ဖြစ်နေတယ်လို့ပြောလို့ရတယ်ဆိုတော့ဒီလိုကြောင့်နိုင်ငံတကာကလည်းပဲစစ်ကောင်စီဒီဟဲ့လားပုံမဆိုးပါရုံမှာပြီးတော့လူမဆန်တဲ့လာဆုံးဖြတ်မှုတွေလူမဆန်တဲ့လောက်ရတွေကိုစတဲ့တကူတိုးပြီးလောက်ရနေမကပဲနဲ့အခုလိုလူသိရှင်ကြပါလောက်လာပြီဆိုရင်တော့ပူပြီးတော့တောင်မှလာတန်ရေးတမန်ရေးကိစ္စတွေမှာပါသူတို့ပူပြီးတော့ထိကြိုက်ဆုံးရှုံးသွားမယ်အခုပဲတောက်လျှောက်ဆုံးရှုံးနေတာဆိုတော့ဒီလိုအခြေအနေမျိုးရှိတယ်ဟုတ်ကဲ့အဲ့ဒါတော့ကျွန်တော်တုံ့ဆက်ချက်ဟုတ်ကဲ့အဲ့ဒီနေရာမှာလဲစောစောပြောသလိုတန်ရေးတမန်ရေးရထိခိုက်တာတွေအများကြီးရှိလာနိုင်တယ်အခုလဲသူတို့ဆုံးရှုံးနေတယ်ဒါပေမဲ့သူတို့သွားနေတဲ့ပုံစံကြီးတနာပြတ်ပေါ့နော်နိုင်ငံတကာအသိမှတ်မပြုရင်လည်းနေပလီစစ်ကွာငါတို့တရုတ်နဲ့ရုရှားရှိလို့ရှိရင်ငါတို့ရက်တီလို့ရပြီဆိုတဲ့ပုံစံမျိုးနဲ့သွားနေသလားလို့လဲယူဆစရာဖြစ်တယ်ပေါ့နော်သူတို့လုတ်ကင်နေတာကိုကြည့်ရင်နောက်ဆိုရင်စရာကောင်းတာကဒီအိန္ဒိယတရုတ်နိုင်ငံဆိုလို့ရှိရင်လဲသူကဒီတေတံချတာကဘာပေါ်မှာအများဆုံး60ရာခိုင်နှုန်းလောက်ကတရုတ်နိုင်ငံကကဘာပေါ်မှာတစ်နှစ်တစ်နှစ်ကိုတေတံချခံရတဲ့လူရ60ရာခိုင်နှုန်းလောက်ကတရုတ်နိုင်ငံကဖြစ်နေတယ်။နောက်မြောက်ကိုရီးယားတို့ဗီယက်နမ်တို့မှာလည်းဒီလိုပဲတေတံချတာမျိုးတွေရှိတယ်ဆိုတော့တကယ်စစ်ကောင်စီကဒီနိုင်ငံရဲ့ခြေရာတွေကိုလိုက်နင်းတာမျိုးကမလုပ်နိုင်ဘူးလား။ဒီပေါ်မှာဘလောက်စိုးရိမ်မှုရှိလဲကိုတရားဖြစ်ပေးပါလား။ဘုမုံလည်းပြောရမယ်ဆိုရင်တော့ထောက်ပြစရာကောင်းတဲ့အချက်ပေါ့။ဒါပေမဲ့တရုတ်ဒီတရုတ်ပြည်မာကြီးပေါ့လေချင်းချင်းပြောတော့ကွန်မြူနစ်အစိုးရဖြစ်ရက်တည်နေခဲ့တာဟိုကျွန်တော်တို့1988 89 90ဝန်းကျင်မှာတည်နေမယ်ရင်းမြင်းဟိုနှိတ်ကိုရေးတွေပဲလုတ်ခဲ့တာလေမြင်းတဲ့အတိုင်းပဲအဲ့ဒီတော့တရုတ်နဲ့ရုရှားကိုအားကိုပြီးတော့မိုက်မယ်ဆိုရင်ရုရှားကိုယ်တိုင်ကအခုကမ္ဘာပြင်မှာကိုရောက်နေတရုတ်ကတော့ on the edge ပေါ့ချန်စီယိုမှာရောက်နေပြီပြဿနာနိုင်ငံတကာနဲ့ရင်ကျေးတဲ့လူအဖွဲ့အစည်းမှာနိုင်ငံတကာအဆိုင်အဝိုင်းမှာတချို့တရုတ်ရဲ့လုပ်ရက်တွေကနော်ပြဿနာတွေအများကြီးရှိလာတယ်ထိခိုက်လာတယ်နိုင်ငံသေးသေးလေးတွေအဲ့တော့ဘောင်ဝါဒီနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တိုင်းပြည်နဲ့ပတ်သက်ပြီးဖြစ်နေတဲ့ကိစ္စကသူတို့ကဒီတရုတ်ကိုလိုက်ပြီး copy ကဲလို့လို့ရအောင်လုပ်ချင်ပါတယ်ဆိုရသူတို့ကဘာတွေ legitimacy ဖြစ်တယ်လဲဘာတွေရှိတယ်လဲခုနပြောတဲ့ဟွန်ဆန်ကိစ္စကိုပါပြန်ပြီးတော့နည်းနည်းလေးပြန်ချိန်ပြီးမှာသူတို့ကသွေးတိုးဆန်းကြည့်နေတာသူတို့ဟုတ်လားဒါတော့မလုပ်ပါနဲ့ကွာလာပါဒီလိုတော့လာပြီးတက်လိုက်ပါအောင်ဆိုတာမျိုးညာသူတို့ဟိုကလေးတွေးပေါ့ရမလားလို့ကျွန်တော်ကပြောလို့သွေးသွေးတဲ့နဲ့ရှောက်လို့ဒါအဲ့တော့ဆရာဦးကြည်မြင့်နဲ့ပြောပြသွားပြီငါတို့ကမလုပ်ရဲတာဘာမှမရှိဘူးဆိုတဲ့လူမိုက်တွေလူအသည့်တရားမရှိတဲ့အဲ့လိုလူမျိုးတွေကသမရလှုပ်ချင်ပါတယ်ဆိုတာတောင်းလို့အုံနောက်အစင်းသားရက်ွက်အုပ်ချုပ်မှုလည်းတော့မရှိတဲ့မင်းအောင်နိုင်ကသမရလှုပ်ပြရစီတောင်းလို့မရလို့ဖြစ်လာတဲ့ပြဿနာတွေအဲ့ဒီတော့ဘာအရေးချင်းမှမရှိပဲနဲ့သူတို့ကသူတို့လှုပ်ချင်တာလို့ပြောချင်တိုင်းပြောဟိုသွေးယူသွေးတဲ့နဲ့ဖြစ်ချင်တိုင်းဖြစ်နေတဲ့
ကိစ္စမှာအတရုတ်ပြည်ကတော့လုတ်သေးတာပဲလို့ဟိုမြောက်ကိုရီးယားကလုတ်တာပဲလို့တွားလုတ်လို့မရအခြေအနေချင်းလည်းမတူဘူးเนาะပါဝါချင်းလည်းမတူပြောမယ်ဆိုရင်ရေရွရှင်းရှင်းလေးကြည့်လိုက်မင်းအောင်နိုင်ရုရှားကိုသွားတော့ပူတင်ကဘယ်လိုဆက်ဆံလိုက်လဲဆိုတာအတိသာကြီးသူတို့သဘောထားတဲ့သူတို့ပေါ်ထားတဲ့သဘောထားရှင်းတယ်ခွေးတို့ဘောကဝင်ဟာသာမန်အဆင်မရှိတဲ့လူတော့သွားကြူအဲ့လိုအဆင်နဲ့သွားခဲ့ရနေခဲ့ရပြန်လာခဲ့ရတဲ့လူဘယ်သူမှသူတို့စီးပေါ်ကြောပဲလုတ်ချင်တာမဟုတ်သူတို့ဆရာကြီးတွေရတော့အဲ့ဒီတော့ဒီကောင်တွေကမလုတ်နိုင်ဘူးလားဒီစစ်ကောင်စီအဖွဲ့ဝင်ဒီစစ်ဘိုလ်ချုပ်တွေပေါ့အာဏာယူတယ်မလုတ်နိုင်ဘူးလားဆိုသူတို့လုတ်ချင်တာတွေအကုန်လုတ်မှာဒါမဲ့မလုတ်ချင်တဲ့လူတွေလည်းရှိမယ်အဲ့ဒီလူတွေကကန့်ကွက်လို့မရတော့ဘူးအကုန်အတူတူနဲ့အနူလူကြီးဖြစ်နေလို့တတ်တည်ရှိတဲ့ဟို public hero မပေါ်လာခြင်းအကြောင်းကအဲ့ဒါပဲနော်သူတို့မှသူတို့ရဲ့အုပ်ဆောင်အကုန်တခိုးတည်းများရွယ်ဖြစ်တဲ့အတွက်စိတ်တူကိုယ်တွေဖြစ်နေတယ်ဘာမှလုတ်လို့မရဘူးဘရောမှလည်းပေါ်မှာမဟုတ်အဲ့တော့ဒီဘက်ကတော်လိုင်းအချိန်ဟုန်နဲ့ကျွန်တော်ခုနကပြောရမယ်ဆိုရင်တော့သူတို့ရဲ့အခုဒီလောက်ရကဘာမှဖြစ်မလားသူတို့အတွက်ပဲပုံပြီးထိခိုက်မှာဖြစ်တယ်လှုပ်ချင်တဲ့လှုပ်နိုင်တယ်ကိုလင်းသန်ရှင်းပြတယ်လို့နိုင်ငံတကာရဲ့ pressure နဲ့နောက်အခြေအနေနဲ့တရုတ်ကိုပုံတူကူကူ copy ကဲလှုပ်လို့မြောက်ကိုရီးယားကိုလှုပ်လို့မရတဲ့အခြေအနေဖြစ်တယ်ဘာလဲဆိုတော့တရုတ်ပြည်မှာကျွန်တော်တို့အခုဖြစ်နေတဲ့ຫນွေဥတော်လိုင်းမျိုး PDF တွေမရှိဘူးမြောက်ကိုရီးယားမှာမရှိဘူးဒါကြောင့်လှုပ်ချင်တိုင်းလှုပ်လို့ရတယ်အဲ့တိုင်းပြည်ဒီတိုင်းပြည်မှာလို့လှုပ်လို့ရမယ်ထင်လှုပ်ကြည့်ဒါမဲ့ကျွန်တော်တို့ကရှင်းရှင်းပြောရင်တော့ကိုချင်းမီကဖြိုးစီရသောကိုချင်းစာရဲကိုကိုရိုင်းစီတန်းကြားခဲ့တဲ့သူအနေနဲ့နားလည်ပေးနိုင်တယ်သို့ပြီးမြင်စစ်ကောင်စီကဖတ်ထားတာအရာနဲ့ထောင်နဲ့ချီနေကျွန်တော်တို့ဘက်ကကြည့်မယ်ဆိုရင်ဟုတ်ကဲ့ဒါကြတာအဲ့ကိုချော်မင်းယူကဂျင်မီကဒီဖြိုးစီရသောသူတို့အယူခံလည်းမတင်ဘူးဂယုလည်းစိုက်မှာမဟုတ်ဘူးဒီကိစ္စကိုတုံ့လောက်မှာလည်းမဟုတ်ဘူးဆိုတော့ကျွန်တော်တို့ကသိထားကြားထားပြီးမိသားစုတွေစီရဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီတော့ဆရာဦးချင်းမင်းဘက်ကိုတစ်ခါပြန်ပြီးတော့သွားလိုက်ပါမယ်အဲ့တော့သူတို့ကစစောကိုဒီဟာရစာပြောသွားတယ်ဟာလာတရုတ်မှာလုတ်တယ်ဟာလာအခြားအနာချင်းနိုင်ငံ sorry မှာလုတ်မယ်အီရန်မှာလုတ်မယ်မြောက်ကိုရီးယားမှာလုတ်မယ်ပေါ့နော်ဒါမျိုးတွေရှိတယ်ဗီယက်နမ်မှာလုတ်မယ်ဒါပဲသူတို့တွေဟာဘာပဲဖြစ်ဖြစ်အာဏာရှင်အစိုးရဆိုပေမဲ့ legitimacy ရထားတဲ့အနေထားဖြစ်တယ်။အခုဗိုလ်ချုပ်မှုကြီးမင်းအောင်နိုင်တဲ့စက်ကောင်စီကအစိုးရတရက်ရဲ့လို့သူဟာ legitimacy ရထားတာမျိုးမရှိဘူး။မရှိတဲ့အတွက်ကြောင့်မို့လို့လုံးလုံးမရသေးဘူးဆိုတဲ့ပုံလုံးလုံးမရနိုင်ဘူးဆိုတဲ့ဟာမျိုးပြောသွားပေါ့။အဲ့တော့တစ်ဖက်ကကြည့်တော့သူတို့ကိုသူတို့ဟလာတရုံဝင်အစိုးရပါဆိုပြီးပြောနေတာလည်းရှိတယ်။ပြီးခဲ့တဲ့ဘက်ကပဲဒါပြင်သစ်တန်ယုံကနေပြင်သစ်ကနေပြီးတော့ထုတ်ပြန်လိုက်တယ်ဟလာဒီတရားမဝင်အစိုးရမှာဒီလိုလိုပိုင်ခွင့်မရှိဘူးဆိုတာနဲ့ပတ်သက်ပြီးတော့သူတို့ကပြင်းပြထန်ထန်ပြန်ပြီးတော့ကန့်ကွက်နေကြတာတွေရှိတယ်ဆိုတဲ့အခါကျတော့သူတို့တရားဝင်ခြင်းတရားမဝင်ခြင်းနေပေါ်မှာပေါ့တိတ်ပြီးတော့ခရုဆိုင်မယ်လို့ထင်သလားရှင်ဆရာဦးကြီးမြတ်ဘလို့ယူဆပါသလဲအဲများသောအားဖြင့်ကတော့ယူဆိုင်ပါယူဆိုင်ပါသူတို့မြောက်ကိုရီးယားပုံစံတော်သွားမယ်ဆိုသူတို့ကပြောထားတာရှိတယ်ဘာမှမြောက်ကိုရီးယားပုံစံသွားမယ်ဆိုတော့ဘာမှဆိုလုပ်မယ်အဲခုအဲလုပ်မယ်ပေါ့အဲ့ဒါကူညောင်းနောင်နှပင်နေပါတော့သွားလေးလာအဲ့တော့ပြောချင်တာကတော့သူတို့အဲ့လိုဘာမဆိုခုနကသူကကြည်လဲကြည်ညာတာဘာမဆိုလှုပ်ရဲတယ်ပြောတာเนาะအဲ့ဒါတော့မလို့သူတို့ကိုကျွန်တော်တို့ကတွတ်တဲ့နေရာတိတ်ကြည့်တော့ဟိုဘက်တူရောဘက်တူအဆင့်တူအတွေးတူအနေနဲ့သူတို့ထားလို့မရသူတို့က second class သူတို့ကကျွန်တော်တို့လူတို့ကို second class ထားတယ်သူတို့က first class ထားကျွန်တော်တို့ကတော့သူပြန်ပြောလို့ရှိရင်ကျွန်တော်တို့ကပြည်သူက first class ပဲသူတို့က second class တော့မဟုတ်ဘူး C class အောက်မှာရှိတဲ့လူတွေကိုတိတ်တော့ဘက်လုတ်ပြီးတော့သူကစကားပြောနေတာတော့မဟုတ်ဘူးသို့တော်လည်းပဲဟိုသူတို့ကဟိုက defective ana ကိုလာမတိမတာယူထားတဲ့အခါကျတော့ကျွန်တော်တို့ကပြောနေရတာပေါ့အဲ့ဒီတော့ defective လောက်နဲ့ဟလာမိုက်မယ်ဆိုရင်လည်းမိုက်ပဲဘာလို့လဲဆိုကျွန်တော်တို့ကလည်းလက်မယ်မဟုတ်ဘူးလေဟိုတုန်းကလို့ดูดูหมုတ်တော့ဘူး PDF တွေအများကြီးနဲ့ NUG တွေရှိလာပြီ NUCC တွေရှိလာပြီနိုင်ငံတကာထောက်ခံမှုတွေအပြည့်အဝထောက်လာဖြည်လာပြီအမတန်ခင်မိတဲ့ရန်နေရာတွေနဲ့ electronic ကိရိယာတွေနဲ့စက်သွေးစက်တွေနဲ့ဖြစ်နေပြီအဲ့ဒါကြောင့်မလို့ခင်ဗျားတို့လုံးချင်နိုင်လုံးလို့မရဘူးဆိုတာတော့အနည်းဆုံးသိဖို့ကောင်းတယ်အဲ့လိုမသိရင်တော့ခင်ဗျားတို့လောင်းကြီးမှာခင်ဗျားတို့အကြီးကျယ်ရှုံ့နေပြီတော့ပြန်လာလဲရှိမှာမဟုတ်ဘူးလို့ကျွန်တော်တို့အတိအကျပြောပဲပြောချင်ပြောနိုင်ပါတယ်ဗျာဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်အဲ့တော့
ဒီမှာကိုလင်းတန်းကိုလည်းဒါနဲ့ပတ်သက်ပြီးဆက်ပြီးတော့မေးချင်ပါတယ်။ဥမာ sorry နိုင်ငံမှာဆိုရင်ဒီကိစ္စမျိုးတွေရှိတယ်ဟာလား။အခု sorry နဲ့သူတို့နေရာလည်းအတော်လေး plan number တင်နေတယ်။အဟိုတုန်းကတော့ကျွန်တော်တို့ဒီ Rohingya ကိစ္စပေါ်လာတဲ့အခါဟာလား sorry ကပဲ ONC နိုင်ငံတွေကနေတဆင့်ငွေကြေးထောက်ပံ့နေတယ်ဆိုပြီးတော့ပြည်သူလူထုကိုဝါဒမှိုင်တိုက်ခဲ့တာတွေရှိတယ်။ဒါပေမဲ့အခုချိန်မှာတော့ဒါတွေကအလုံးသိပ်ပြီးတော့တည်သာသွားပြီပေါ့လေ။နောက်တစ်ခုက Iran ပေါ့။ Iran နဲ့ဆိုရင်လည်းဒီလိုပဲဟာလားအသွာအလာတွေအခုအရန်ကို Iran လေးရင်နေခဏခဏစိုက်တဲ့ကိစ္စတွေလည်းရှိတယ်။ဆိုလိုတာကဒီနိုင်ငံတွေနဲ့တော်တော်လေးကိုကူးလူဆက်ဆံနေတဲ့အနေထားမျိုးတွေရှိတော့ဒီလိုချိတ်ဆက်ပတ်သက်နေတဲ့အခါကျတော့ဒီပေါ်မှာဘယ်လောက်စိုးရိမ်မှုရှိသလဲရှင့်စိုးရိမ်မှုကတော့ကျွန်တော်တို့ရှိတယ်ပေါ့လေဆိုတော့ကဘာကြီးမှာဖြစ်နေတာကဒါပြောမယ်ဆိုရင် World Trade မှာဒီဟုတ်ပေါ့ဟိုအင်အားပြိုင်ဆိုင်မှုပေါ့ဗျာဆိုတော့မိစ္ဆာအုပ်စုတွေနဲ့ဟာလာဒီနှကောင်းနှမြအုပ်စုတွေနဲ့တိုက်ပွဲပေါ့ကဘာကြီးမှာဖြစ်နေတာပထမဆုံးအခုချင်းချင်းရှားရှားကဘာမှာချင်းချင်းရှားရှားဖြစ်ကြတယ်အခုဟာလာနာမည်ကြီးတဲ့ယူကရိန်းကိုမတရားသဖြင့်ဟောဖြစ်တဲ့ရုရှားပူချင်ဆိုရင်ကိုကြားဆုံးနေပြီဟုတ်လားဆိုလိုတာကဒီလိုမျိုးခေါင်ပေါ့ဗျာမိစ္ဆာခေါင်တယောက်ကကြားဆုံးမှုဟာနောက်ဆက်တွဲမိစ္ဆာငယ်ပြီးကြားဆုံးမှုရတာအကြီးအမားဆုံးဆုံးရှုံးမှုပဲပေါ့အဲ့လိုအချိန်မှာမိစ္ဆာချင်းချင်းဆက်ဆံပေါင်းသိမ်းကြတာဒါဓမ္မရာပဲကျွန်တော်နားလဲတယ်လို့ပေါ့အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံရဲ့နိုင်ငံရေးအခြေအနေကိုပြန်ကြည့်မယ်ဆိုရင်အခုလက်ရှိသူတို့အီရန်တို့ဟုတ်လားတူတချိန်လုံးကတို့အစင်းမဲဟလာဟိုရဲရဲဆက်ဆက်နဲ့ဟိုမိမျိုးစုံနဲ့ဟလာ OIC ကိုကန့်ကွက်ဆန့်ဆန့်ကျင်ပြောဆိုနေခဲ့ပြီမယ်လို့အခုကြတော့လည်းပဲအဲမွတ်စလင်နိုင်ငံတွေနဲ့အဆင်ပြေအောင်တို့စူးစမ်းပြီးနေနေရတာဘာလို့အဲ့ဒီနိုင်ငံတွေအများရမလားပေါ့ဒီတို့နိုင်ငံတကာမှာအရေးတမိုင်းနိုင်ငံတကာဆက်ဆံရေးရမလားပေါ့အဲ့တော့ကျွန်တော်ခုနဆရာဦးချင်းမြင်ပြောတဲ့စကားကိုပြန်ပြောချင်တာကတော့လက်ရှိဒီကိစ္စအပေါ်မှာတို့ရဲ့လှုပ်ဆောင်မှုတွေနဲ့ပတ်သက်လို့အခြားနိုင်ငံတွေနဲ့မတူတော့ဘူးကျွန်တော်မြန်မာနိုင်ငံလက်ရှိလက်ငင်းအခြေအနေကျွန်တော်တို့မှာ2020ရွေးကောက်ပွဲရလက်ဖြစ်တဲ့လွတ်တော်ကူစားပြုကော်မတီဆိုတာ CRPH နိုင်ငံတကာကအသိမှတ်ပြုနေကြပြီအဲ့ဒီကနေတစင်ပေါ်ပေါက်လာတဲ့ဒါကျွန်တော်တို့ရဲ့အတိုင်းမြန်ငံကောင်စီ NUCC ဆိုတာစူးစီးဖွဲ့စည်းနိုင်တာပြီအဲ့ဒီကတစင်ကျွန်တော်တို့ NUG အစိုးရဆိုတာပေါ်ပေါက်နေပြီအကျွန်တော်ဒီပင်နေဒီ NUG အစိုးရတဲ့ကစိတ်ပိုင်းတစ်ခုဖြစ်တဲ့အခါကျနိုင်ငံတကာရဲ့ကျွန်တော်တို့ NUG အစိုးရပေါ်မှာအတိမတ်ပြုမှုဗန်ရေးတမိုင်းဆက်ဆံမှုပုံမှန်ချေချေပြည့်ပြည့်ရှိလာနေတယ်ဆိုတာကျွန်တော်အထင်ရှားသိနေရတာပဲနောက်ဆုံးအာဆီယံဖွဲ့ဝင်နိုင်ငံတွေထဲမှာမနစ်တနေရပဲကျွန်တော်တို့မလေးရှားနိုင်ငံသားကြီးဝန်ကြီးနဲ့ကျွန်တော်တို့ရဲ့နိုင်ငံသားကြီးဝန်ကြီးဒေါ်စင်မောင်တို့အမေရိကမှာတွေ့ဆုံမှုတွေနောက်ဆုံးအမေရိကဒီမလေးရှားနိုင်ငံကနေပြီးတော့ NUG အစိုးရရဲ့ကိုယ်စားလှယ်ရုံးမှာမလေးရှားနိုင်ငံမှာဖွင့်မှုတိသဘောတူညီမှုတွေနိုင်ငံနှစ်ဖက်အစိုးရဖြည့်တွေ့ဆက်ဆံပြီးတော့အတူပူပေါင်းပြီးတော့လှုပ်ဆောင်မှုတွေဆိုတဲ့သဘောတူညီမှုတွေကျွန်တော်တို့ရရှိလာပြီ။အများကြီးအများကြီးပဲဒါကျွန်တော်နမူနာတစ်ခုဆွဲထုတ်ပြတာ။တချို့ကျွန်တော်တို့ပြောလို့မရသေးတဲ့မပြောနိုင်သေးတဲ့နိုင်ငံတကာတန်ရေးတမန်ရေးအောင်မြင်မှုတွေအများကြီးပါကျွန်တော်တို့။ကျွန်တော်အန်ယူဂျီအစိုးရမှာလက်နက်ကင်တပ်ဖွဲ့လည်းရှိနေတယ်။ဟုတ်လားကျွန်တော်တို့မှာအရင်တော့လည်းမဟုတ်ဘူးဒါ NCGB တော့လည်းမဟုတ်ဘူး။ဒီချိန်ဒီကာလမှာ PDF ကကြည့်ပဲနှစ်တန်းကျော်ရှိတယ်အခု PDF ရဲ့ဒီလိုက်အရှိန်ဟုံမြင့်မြင့်နဲ့ပြင်းလာဟိုအရှိန်ဟုံမြင့်မြင့်နဲ့တိုးတက်ပြီးတော့ဖြစ်ထွန်းလာနေတဲ့ဖြစ်ထွန်းမှုတွေဟာစစ်ကောင်စီကိုအကြီးအကျယ်ချိန်ချောင်းနေတယ်ဆိုတော့အမှန်ကန်ပဲ။နေမင်းစိုးမှုပိုင်းမှာပဲကြည့်ကြည့်။နိုင်ငံရေးရချိန်ချောင်းမှုပိုင်းမှာပဲကြည့်ကြည့်။စီးရေးရချိန်ချောင်းမှုပိုင်းမှာပဲကြည့်ကြည့်။တိုင်းရေးတမန်ရေးရကျွန်တော်တို့ဟလာလွှမ်းမိုးထိုင်နေတာပဲကြည့်ကြည့်။စစ်ကောင်စီကဘယ်ပေါင်းစုံကနေပြိုလဲနေတာတကယ်တော့ဒီလိုပြိုလဲနေမှုကိုဒီကိစ္စကိုအကြောင်းပြုပြီးတော့ခုနဆရာဦးချင်းမြင်ပြောသလိုမျိုးဟိုတရားပြောသလိုမျိုးပဲထွက်ပေါက်ကိုသူကမိုက်မိုက်ကန်ကန်နဲ့ရှာကြည့်တာပေါ့ဗျာချင်းချောက်ပြီးရှာကြည့်အောင်ဆိုတော့ဒီလိုအခြေအနေတွေဟာဖြစ်လာနိုင်သလားမင်းရင်မဖြစ်နိုင်ဘူးလို့ကျွန်တော်မပြောလို့ဘူးဖြစ်လာရင်အဲ့ဒီထွက်ပေါက်ကလေးရှိမဲ့ရှိစုမဲ့သူထွက်ပေါက်ကလေးဟာနောက်ဆုံးအရှင်တော့မထွက်နိုင်ဘူးဒီလိုပဲကျွန်တော်ပြောလို့ရတာနောက်ဆုံးဒီကျေစုမဲစုထွက်ပေါက်ကလေးတောင်ပိတ်သွားမယ်ဟာလားထွက်ရင်လည်းအရှင်မထွက်နိုင်တော့ဘူးလို့ပြောသွားတဲ့အပိုင်းလေးရှိပါတယ်ဒါကလည်းအများကြီးဖြစ်နိုင်ခြေရှိတဲ့အနေအထားမျိုးလို့သုံးသပ်မှာပါဒါပေမဲ့တခုရှိတာကဒီသူတို့အနေနဲ့မထူးဆက်ခင်းသွားတယ်ဆိုလို့ရှိရင်တကယ်နဲ့နာတာကကိုယ့်ရဲ့ရဲဘော်တွေပဲနဲ့နာမယ်ပေါ့နော်လူအသက်တစ်ချောင်းဆိုတော့ကသူ့အတွက်ကသူ့ဘဝအတွက်သူ့မိသားစုအတွက်ကအမတန်တန်ဖိုးဖျက်လို့မရဘူးလေအဲ့လိုမျိုးရှိတဲ့အခါကျတော့ဒါကတပိုင်းပေါ့အခုပဲဒီနေ့မနေ့ပဲကျမတို့ဒီ Thomas Andrew ပြောသွားတဲ့အထက်သူတို့ထုတ်ပြန်တဲ့ထုတ်ပြန်ချက်ထဲမှာဆိုလို့ရှိရင်လည်းဟလာ
ဒါကြီးသာအတီးဖြစ်သွားလို့ဟလာဒီနှစ်ယောက်ကိုအခုပေးထားတဲ့ကြိုးပေးလိုက်တဲ့၄ယောက်အတီးဖြစ်သွားလို့ရှိရင်နောက်ထပ်အခုဖမ်းခံထားပြီးတော့ဟလာအကုန်လုံးစုစုပေါင်းဆို209ယောက်တသက်တကြောနဲ့ဒီကြိုးပေးဖို့ဆိုပြီးချထားတာ209ယောက်မှာတကယ်ကြိုးမိတ်ကိုချထားတာတင်မှဒီ130နဲ့၄ယောက်လောက်ရှိတဲ့အနေအထားတွေဟာဒါဝမဒီမကွယ်မတားစီနိုင်ဘူးဆိုရင်နောက်ထပ်လူတွေအတွက်လည်းအများကြီးအန္တရာယ်ရှိတယ်ဆိုပြီးပြောထားတာမျိုးရှိတော့ကိုတိရတော့ရောဒီလောက်အတိုင်းအတာတိဖြစ်သွားနိုင်တယ်လို့မြင်သလားရှင့်ဘယ်လိုသုံးသပ်ပါသလဲကျွန်တော်အမြင်ပြောမယ်ဆိုရင်ဖြစ်နိုင်တယ်ဘာလဲဆိုလုတ်ချင်နိုင်လို့ဥပဒေမရှိတဲ့တိုင်းပြည်မှာဥပဒေကိုလေးစားလိုက်နာရကောင်းမှမသိတဲ့နိုင်ငံတကာဥပဒေကိုလည်းနားမလဲတဲ့ပြည်တွင်းဥပဒေကိုလည်းမသိတဲ့အုံနောက်အစီအញ្ញံစင်ညာတို့ရခင်မဲ့တဲ့လူတွေလက်နက်ကင်ပြီးဘိုးကြနေတဲ့တိုင်းပြည်မှာဘာမှမဖြစ်နိုင်ဘူး။เนาะဖြစ်နိုင်တော့တစ်ဖက်ကိုပြန်ကြည့်မယ်ဆိုရင်နိုင်ငံတကာတောင်းဆိုနေကြတယ်ရင်ကျိတဲ့လူအဖွဲ့စီတွေဒါမျိုးတွေလက်မခံဘူး။ဥပမာကျွန်တော်ဩစတြေးလျမှာနေဩစတြေးလျနိုင်ငံမှာဆိုရင်သေတံလုံးဝမရှိတဲ့နိုင်ငံပေါ့လေ။ဒီလိုနိုင်ငံမျိုးတွေအများကြီးရှုံးချတာ။ဒါပေမဲ့တစ်ဖက်ကပြန်ကြည့်မယ်ဆိုရင်ဒီမြန်မာစစ်ရာဇဝတ်ကောင်ခေါင်းဆောင်ပိုင်းဟာအေးချူနေပြီသူတို့ဟာသူတို့ဘာလို့လို့ဘာခိုင်နေမအောင်မသိတာရှင်းရှင်းမဟိုလူအမေနတ်ကိုကိုွယ်လိုက်ဆုံးကိုကိုွယ်လိုက်ရှောက်မေးပြီးဟိုပေါက်ကရဟိုညာဘေးကနေပြီးတော့တိုင်းပြည်ဘန္ဒာတွေကိုခိုးဝဲစားနေလူတွေကမြောက်အဲ့ဒါအပေါ်မှာရှောက်လုံနေတာအဲ့တော့နိုင်ငံတကာအဘက်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်နိုင်ငံတကာကရှင်းရှင်းပြောရင်ဗျ lip service ခေါ်တယ်နှုတ်နဲ့ခုညီနေလို့အလကားပဲနှုတ်နဲ့တားဆီးနေဒီကောင်တွေကတော့ဒီစစ်ရဇုတ်ကောင်တွေကဂယူဆိုင်မှာမဟုတ်ဘူးသူတို့လုပ်ချင်သူတို့ဘာလဲဆိုလက်ရှိနိုင်ငံတကာရဲ့အခင်းအကျင်းနဲ့ new world order နဲ့လက်ရှိဖြစ်နေတဲ့တရုတ်ရုရှားအမေရိကန်အားပြိုင်မှုတွေကြားထဲမှာနော်လောလောဆယ်ငါတို့လာမထီပါဘူးကွာဒီကောင်တွေထီလို့မရပါဘူးကွာသူတို့မှာသူတို့ပြဿနာတွေနဲ့ဆိုပြီးတော့လုပ်ချင်တိုင်းလုပ်နေနိုင်ငံတကာကလည်းတန်းတန်းနာ statement တွေထုတ်နေပြီ UN ကကျွန်တော်ဒီနေ့ပဲ post နှစ်ခုပြိုင်မိတင်တယ်တစ်ခုကကိုဂျင်မင်းနဲ့ပြိုးစီရတော့သီရန်ပေးတဲ့ကိစ္စရဲ့နောက်တစ်ခုကရုရှားမှာဒီ fire fighter မိသားသမားတွေကိုသီရန်ပေးတဲ့ကိစ္စပူတယ်။အဲ့နှစ်ခုနိုင်ငံတကာကဒေါသတွေနိုင်ငံတကာကဟုတ်လားဟိုစိတ်မကောင်းမှုတွေနဲ့တုံ့ပြန်ကြပြီမဲ့ action မပိုင်ဘာမှမဖြစ်။သူ့ဘီမဲ့ဒီမြန်မာစစ်ရဇဝကောင်တွေနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ပြန်ကြည့်မယ်ဆိုရင်ကျွန်တော်အစမှပြောခဲ့သလိုသူတို့ဒါကိုလုပ်မယ်ဆိုရင်ကွက်မြက်မယ် execution ကိုအတီးပြုတ်ပြီးတော့တကယ်ချကွာလို့လုပ်မယ်ဆိုရင်သူတို့ကိုယ်တိုင်သူတို့သေတွင်းကိုတူးချင်းဖြစ်တယ်သူတို့နောက်ဆုံးထွက်ပေါက်ကကိုလင်းလန့်ရှင်းပြသွားတော့နောက်ဆုံးထွက်ပေါက်ကအသေးအတွက်ပဲရှိတယ်ဘယ်နိုင်ငံမှလည်းလက်ခံမှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ဘက်ကဘာဖြစ်လိုက်လဲဆိုတော့တော့ပေးဆက်တာအများကြီးကြားတယ်မှာနောက်ထပ်နှစ်ယောက်ထပ်ပြီးပေးဆက်ရမယ်နောက်ထပ်လည်းလာလာတန့်တော့လူတွေရှိသေးတယ်သူတို့လုပ်ချင်တိုင်းလုပ်မယ်လို့တို့ဘီမဲ့ကျွန်တော်တို့ဘက်ကအချိန်အဟုန်ကလည်းနော်လက်ရှိအခုသွားနေရတဲ့ဆယ်စားပို့ပြီးတော့တိုးမြင့်ပြီးတော့နော်စန့်ကျင်တိုက်ခိုက်သွားကြလိမ့်မယ်ဆိုတော့ကျွန်တော်ယုံကြည်တယ်အဲ့တော့ဖြစ်မှာပဲသူတို့လည်းလှုပ်ချင်လှုပ်မှာပဲခုနပြောသလိုအခုကတော့သွေးလို့ဆန်းနေတဲ့ကာလအမှန်တိုင်းပြောရင်တော့အုံနောက်အစီတရားမရှိလို့ဒီဟာကြီးကိုသွားပြောတာပြန်ရုပ်လို့လည်းမရတော့ဘူးဒါပေမဲ့လှုပ်နိုင်တာတစ်ခုရှိသေးတယ်သူတို့ကိုယ့်ကိုယ်ကိုသနာကြရင်သူတို့ရဲ့စားသမီးတွေနော်ခိုးထားဝတ်ထားတာလေးတွေနေနေပပလေးဟို safe လောက်ချင်သေးတယ်ဆိုရင်တခုလုံးလို့ရတာဒါကိုပယ်ဖြတ်ပါတယ်ဆိုပြီးတော့တရားဝင်တကဘာလုံးကိုကြီးညာဖို့အဲသူတို့ကခုနဆရာဦးကြီးမြင့်လည်းပြောသွားတယ်ကိုလင်းသန်လည်းပြောသွားတယ်သူတို့ကိုသူတို့သက်သေထူနေတာရာဇဝတ်ကောင်တွေအဖြစ်เนาะတနိုင်ငံလုံးမှာနေရာအနှံ့ရှောက်ဆက်နေကြတဲ့ကိစ္စပါအခုဒါကြီးကိုတရားဝင်မှာဆိုပြီးတရားမွန်တဲ့လူတွေကလှုပ်ဖို့ကြံစီနေတာသူတို့ကိုယ်သေးရင်ကိုတူးပြီးတော့သူတို့ဘယ်သူဘယ်ဝါတွေဖြစ်တယ်ဆိုတော့ထုတ်ပြသက်သေပြတာဟုတ်ကဲ့ဟုတ်ကဲ့အခုဒီကကျေးဇူးတင်ပါတယ်အဲ့တော့ကျမတို့အခုဆွေးနွေးခဲ့တာကြတော့ဒီနိုင်ငံတကာရဲ့အပိုင်းဟာလာစကောက်စီဘက်ကအပိုင်းဒီဘက်ကဒီသတင်းနဲ့ပတ်သက်ပြီးခန်းစားရတဲ့ပြည်သူတွေရဲ့အပိုင်းပေါ့နော်ပြည်သူတွေရဲ့ထင်မြင်ချက်အဲနိုင်ငံတကာအပိုင်းဝိုင်းရဲ့ထင်မြင်ချက်ဒါတွေကိုဆွေးနွေးခဲ့တာပေါ့နော်အဲ့တော့ကျမတို့နည်းနည်းဒီဂျိုးပိတ်ခံရတဲ့လူတွေဘက်ကိုနည်းနည်းပြန်သွားလိုက်ပါမယ်အဲ့တော့ဆရာဦးကြည်မြင့်ဆရာတို့လည်းထောင်ထဲမှာဒီဂျိုးသမားတွေနဲ့အတူတူနေခဲ့ရတဲ့အခါရှိတယ်သူတို့ရဲ့စိတ်ခံစားမှုအခြေအနေကိုဆရာကြီးမိသလားဘယ်လိုပုံစံမျိုးတွေ့ရသလဲဆရာကျွန်တော်က1980ခုနှစ်မှာဝရဇိန်စီမံချက်ပေါ့ဗျာအစဲကကြီးနဲ့အင်းစိန်ထောင်မှာနေရတဲ့ကျိုးတိုက်မှာတစ်နှစ်လောက်နေခဲ့ရကျန်တဲ့တော့တိုက်စုံကိုကျိုးတိုက်မှာတစ်နှစ်နေတော့ကျိုးပေးခံထားတဲ့လူတွေအတူနေရကျွန်တော်တို့အဲ့ဒုံကတော့ဟိုကျိုးသမားတွေကိုဝစ်စုံအဖြူခိုင်းနေအပေါ်ဖြူအောက်ဖြူပေါ့ကောင်းမွန်စားခိုင်းနေ
မတကကောင်းမွန်စွာလည်းပြန်ရေလုံးပြုတ်ပြီးပါပဲဘောလေတို့ဆိုလို့ချင်မစားနိုင်လို့ကျွန်တော်ချီကငပိကျော်လေးနဲ့လဲစားရဒီချက်တိုင်းအဲ့တော့ကျမ်းမာရေးလက်ကျင်ငန်းနေတော့လုတ်ခွင့်ပေးတယ်လုတ်ခွင့်ပေးတယ်ကျမ်းမာအောင်လို့ကျမ်းမာမှာကြိုးပေးလို့ရမှာအဲ့ကျွန်တော်ဝင်သွားတော့ပါဝအဲကြိုးတန်ကြအမင်းသားရေအောင်လို့ပဲသူကအကစားသမားဘောလုံးသမားလည်းပြီတော့ဒါကလက်ကျင်တာကျွန်တော်ထောင်မှုအောင်ပြီလို့ပြီးလောင်းနေလက်ကျင်အဲ့ဒါပါဆိုအဲ့ဒါပါထောင်မှုလားတော့မဟုတ်ဘူးလေကျိုးပေးမယ်လူကျမ်းမာကြီးသိချင်းခိုင်းတာလားအဲ့အဲ့လိုပေါ့အဲ့အဲ့တော့ပြောချင်တာတော့အခုကြတော့ထောင်ကအချင်းဦးစီးဌာနဥကင်ရွှေရပြောတောင်းရှိတဲ့ပြောကုန်တဲ့ကပြောတာပေါ့သူတို့ဘာညွန်ကြားချင်မှမရဘူးအဲ့ကိုဂျီမီတို့ကတော့လည်းပတ်သက်ဘာညွန်ကြားချင်မှမရဒါစိုက်ကူဝါဆိုတာပို့ပြီးတော့ကျွန်တော်ကတော့ထောက်ထားတူတော့ရတာဘာညွန်ကြားချင်မှမရှိအဲ့လိုအဲ့လိုပြောတယ်ပေါ့အဲ့တော့ကုလင်းသက်တို့လည်းအဲ့ဒီတော့ကဟိုပေါ့ဘယ်လိုခံစားခဲ့ရလဲကိုကိုကိုပြန်လွတ်လာမယ်လို့ရောယုံကြည်လားပထမဆုံးပေါ့လေကျွန်တော်ကဒီအဖမ်းခံရတဲ့အခါမှာကျွန်တော်ယုံကြည်မှုတစ်ခုရှိပါတယ်အဲ့ဒါတော့ဗာလဲဆိုတော့အဲကျွန်တော်တို့ရင်ဆိုင်ခဲ့ရတဲ့တရားရင်ဆိုင်မှုပေါ့ဗျအချင်းယုံတရားရင်ဆိုင်မှုပေါ့မစစ်ကုံရုံးအဖွဲ့တက်ကနေကျွန်တော်ခြားတာပေါ့လေစစ်ဘိုးတွေပေါ့ဆိုတော့အဲ့နေရကျွန်တော်တို့ဝမ်းလဲဝမ်းမနေခဲ့ဘူးဆိုတော့ဒါတွေကကျွန်တော်တို့ကကြိုတင်ပြီးတော့စိတ်ထဲကပိုင်းထားပြီးတာလေအဲ့တော့ကျွန်တော်ဖမ်းမခံခင်နေရကျွန်တော်တို့ကိုကျွန်တော်တို့ပိုင်းထားတာ၃မျိုးပဲရှိတယ်။ပွဲချင်းပြီးတည်နိုင်တယ်ဒီသို့မဟုတ်ဖမ်းခံရနိုင်တယ်ဟလာဖမ်းခံရလို့ရှိရင်လည်းနှစ်ပေါင်းများစွာထောင်ထဲမှာနေရနိုင်တယ်။ဒါမှမဟုတ်လို့ရှိရင်လည်းဒီဖမ်းခံရတဲ့ပြီးတဲ့ချိန်မှာထောင်ထဲမှာလည်းတည်ကောင်းတည်သွားနိုင်တယ်။ဒီလိုစိတ်ကပိုင်းထားပြီးသား။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကဘာမှတုံ့လို့ချောက်ချောက်မှုလည်းမရှိခဲ့ဘူး။ဒါကြောင့်ဒီနေရာမှာကျွန်တော်ကပြောချင်တာကကိုချင်းမီတို့ကိုကျော်မီကိုကျော်မင်းယူခေါ်ကိုချင်းမီနဲ့ကိုဖြိုးစီရတော်တို့လေကျွန်တော်လူပဲဒီလိုပဲသူတို့ပိုင်းထားပြီးသားပဲလူကျွန်တော်ယုံကြည်တယ်တိချက်ကျွန်တော်ယုံကြည်တယ်ဒါတစ်ချက်ပေါ့နောက်တစ်ချက်ကကျွန်တော်ကျိုးသမားဘွားမှာကျွန်တော်ဖြတ်တန်းခဲ့ရတဲ့ကာလတစ်ချက်ကျွန်တော်တို့ဆိုရင်ဒီကျိုးတိုက်ထဲမှာကျွန်တော်9နှစ်ကျော်လောက်ကျွန်တော်နေခဲ့တာပေါ့ဗျာ7နှစ်လောက်ကြာမယ်ကျွန်တော်69 ठी ပေါ့ကျိုးတိုက်ကနေဘဲမှမရွေပဲနဲ့ကျွန်တော်ဟာလာကျိုးတိုက်ရဲ့ဟိုအိမ်ဆောင်ကြီးလိုကိုဖြစ်နေတာပေါ့ဗျာကျိုးတိုက်ကကျွန်တော်ဒုတိယအိမ်လိုကိုဖြစ်သွားအဲ့တော့ကျွန်တော်ကျိုးတိုက်ထဲမှာနေတော့အရှိမတေးသွားတဲ့ဂွားတို့တို့တာဝတို့သူတို့ရဲ့စာတို့လေးတွေကျွန်တော်ဖတ်ရတယ်သူတို့ရဲ့စာတို့လေးတွေသူတို့ဖြည့်ဝဲရေးထားတဲ့စာတို့လေးတွေသူတို့ဖတ်ထားတဲ့ဘာတွေကနေပြီးကျွန်တော်ဖတ်ရတယ်ဖတ်တော့ကျွန်တော်စိတ်ထဲမှာခံစားမှုဘာဖြစ်လဲဆိုတော့အဲဒီတော့ကျွန်တော်ထောင်ဝင်နှန်းနေတဲ့မှာဆရာမောင်ကြီးတို့ဘာလို့ရှိတယ်ဗျဒီကျိုးသမားတွေတော်တော်များများနဲ့ထိတွေ့ဆက်ဆံမှုတွေပုံပုံတွေရှိတယ်အကျိုးသမားတွေအကြောင်းကျွန်တော်ကအများကြီးလေ့လာတယ်နောက်ကိုကိုကိုလည်းကြားမှာရေးအများကြီးငါကြားမှာမှဖြစ်မယ်ကျွန်တော်တရချင်းဖြတ်ပန်းရတာ။ဘာလို့ဆိုတေးတန်းဆိုတာလွတ်ရမရှိဘူးလေ။အချိန်မီးလဲဟိုကျွန်တော်တို့ကဒီထက်မှအကြောင်းတစ်ခုနဲ့တေးသွားနိုင်တယ်။အဲ့တော့နံပါတ်1ကျမ်းမာဖို့လိုတယ်။အဲ့တော့မနှက်ဖန်ကိုဆိုတဲ့ဟာကိုတရချင်းကျွန်တော်ကမနှက်ဖန်ရှိတယ်မနှက်ဖန်ရှိတယ်မနှက်ဖန်ရှိတယ်ဆိုရင်တရချင်းဖြတ်ပန်းမှုနဲ့ပုံကိုကျမ်းမာအောင်နေတယ်ဒီလိုဖြတ်ပန်းတာ။အဲ့လိုဖြတ်ပန်းတော့ကျွန်တော်အဲ့ဒီမှာကျိုးသမားတွေနဲ့ပတ်သက်ပြီးလေ့လာဖြစ်တာတွေအများကြီးပဲကျွန်တော်ကကျိုးသမားဖြစ်ပြီးဆိုတော့ကျိုးသမားအကြောင်းသိဖို့လိုတယ်။ဒီဥပဒေနဲ့ပတ်သက်လို့လေ့လာဖို့လိုတယ်ဆိုတော့ကျွန်တော်ကအချင်းဦးကြီးကတချို့နိစ္စရာပုံပုံတွေတက်စီကျွန်တော်တို့ဂျေမညွယ်တွေလေ့လာတယ်ကျွန်တော်တို့ဒါလှုပ်ဝက်ပေါ်လေးဒီလိုပဲကျွန်တော်စီယုံတင်းတင်းပြီးတော့ဝန်ထမ်းတွေတရားရှိတွေစီယုံတင်းတင်းပြီးတော့ဂျေမညွယ်တွေလေ့လာခဲ့တာပေါ့အဲ့လိုလေ့လာတော့ကျွန်တော်သိရတာပေါ့ဒီချက်လက်တွေအဲ့ဒီထက်မှကျွန်တော်ထူးထူးခြားခြားပါဖြစ်လဲဆိုတော့ဒီကျွန်တော်တို့ဂလုံးဥစောကိစ္စပေါ့ဗျာဒါထူးထူးခြားခြားပေါ့ဆိုတော့ဂလုံးဥစောကတေကန်နီတော့ तू ကဥပဒေအကြောင်းရပေါ့လေဒီမညွေရတေကန်နေ့တဲ့အခါမှာသူလိုချင်တဲ့ခွင့်ပြုချက်ဆန္ဒကိုဖြည့်ဆည်းပေးရတဲ့အခါမှာလက်ဒီဆရာတော်ဖျားကြီးခုချင်နေဆိုပြီးတော့ဒီလိုပြောခဲ့တာရှိတယ်လို့ဒါနှုတ်စကားပေါ့ဗျာအတိအကျတော့ကျွန်တော်လည်းမသိဘူးပေါ့အဲ့တော့လက်ဒီဆရာတော်ဖျားကြီးကဦးနုဂလုံးစော့ကိုပြောတယ်လေဂလုံးစော့မြင့်တော်တော်ကန်ကောင်းတာပဲတို့လူသားတွေမှာတာမန်းဖြင့်ဦးသေးမရက်ကိုမသိကြဘူးမင်းကတော့အတော်ကန်ကောင်းတာဦးသေးမရက်ကိုကြူပြီးသိနေရတာဆိုပြင်ဆင်ချင်ရတာပေါ့ဒီလိုပြောတယ်ဆိုတယ်အဲ့ဒီစကားကတာမမကြီးမြင့်ဆိုရင်တော့အသေးမလို့ထင်ရမယ်ကျွန်တော်တို့တွေအတင်းအလုံးအင်တန်ခွန်အားဖြစ်ခဲ့တာလေဒါကြောင့်ကျွန်တော်တို့ကအမြဲတမ်းပြင်ဆင်နေပုဂ္ဂိုလ်ကိုတည်ခြင်းနဲ့တည်နိုင်တဲ့အဆင့်ထိဘလို့ပုံစံနဲ့ပဲတည်တည်တည်ဖို့အတွက်ကျွန်တော်တို့ပြင်ဆင်ခြင်းကတရချင်းကျွန်တော်တို့အစဉ်ဆက်မပြတ်ပြင်ဆင်ခဲ့တာပဲအခုချိန်မှာပြန်ပြောရင်တော့ဒီမမောပြောလို့ရနိုင်တယ်ဆိုပေမယ့်အဲ့ဒီအချိန်အဲ့ဒီကာလတော့တော့ကျွန်တော်တရချင်းကိုခက်ခက်ခဲခဲဖြတ်သန်းရတာပါဒီလိုပဲအလားတူပဲသူကိုချင်းကြီးတို့ကိုဒီဝါတို့ကိုဖြိုးစီရတော်လို့လဲဒီလိုပဲအလားတူပဲပြင်းစင်နေမယ်ပြင်းစင်ထားပြီးသားလို့ကျွန်တော်ယုံကြည်တယ်။ဒါကကျိုးသမားတွေရဲ့ခံစားချက်ပဲ။ကျိုးသမားဆိုတာကအနာဂတ်ကလုံးဝမရှိတော့
အဲ့လက်ကဆူတမ်းရှိထောင်လွတ်ရမှာရှိဘူးအနှစ်တရာကြတယ်လူအမအနှစ်တရာပြင်လူကောင်းလွတ်သွားမယ်ဆိုတဲ့မျောနေချက်ရှိသေးတယ်ကျိုးသမားမရှိဘူးပေါ့ဗျာအဲဒီလိုမျိုးပေါ့ဒါကြောင့်ကျွန်တော်တို့ပြောချင်တာကတော့ဒီကျွန်တော်တို့ကျိုးသမားတွေအဲ့ဒီအချိန်တုန်းကကျွန်တော်တရာကျော်ရှိလူတရာကျော်ရှိတယ်ကျိုးသမားတရာကျော်ရှိအလုံးလူလူဟာမျိုးမျိုးစုံနဲ့အများစုကတော့ကျွန်တော်တို့ဒီနိုင်ငံရေးနဲ့ဆ
ဆိုရင်ညနေတိုင်းအားများပျော်ပျော်ရွှင်ရွှင်ပဲကျွန်တော်တို့ကြုံရဖြတ်တန်းနေရတဲ့ညာအချင်းဆိုတဲ့သူကဆိုလက်မှုပညာလေးတွေလုပ်တဲ့သူကလုပ်အဲကိုကိုအမြဲတမ်းပေါ့လေအလုပ်ပေးနေအလုပ်ပေးပြီးနေကြတာပဲအင်းလေးလိုပြန် occupy ဖြစ်အောင်နေကြရင်းနဲ့ပဲတူးချင်းတယောက်ချင်းအဖြတ်တန်းလာခဲ့ကြတာပါပဲဆိုတော့ကျွန်တော်ယုံကြည်တဲ့အခုကျိုးသမားဖြစ်ကြတဲ့ကိုချင်းမီတို့ဟာကိုဖြိုးစရာတော်တော်လေးပဲကျွန်တော်တို့ရုံကလိုပဲသူတို့ကိုသူတို့ occupy ဖြစ်အောင်နေပြီးတော့ဖြတ်တန်းနေကြမယ်လို့ကျွန်တော်အဲ့လိုပဲယုံကြည်ပါတယ်ခင်ဗျဟုတ်ကဲ့ကိုလင်းသန်ကျေးဇူးတင်ပါတယ်အဲ့တော့အချိန်ကလည်းတိတ်မရဘူးဖြစ်နေတယ်အော်ကိုတီဟာကိုနည်းနည်းမေးချင်ပါတယ်အဲ့တော့ကိုတီဟာလည်းကျူတိုက်ထဲမှာနေခဲ့တာကြီးရှိတယ်ပေါ့နော်အဲ့တော့အဲ့ဒီကဖြတ်သန်းမှုလေးနဲ့အခုလက်ရှိဖြစ်နေတဲ့အနေအထားဟလာစက်ကောင်စီဘက်ကဒီလိုလှုပ်လိုက်လို့ရှိရင်လှုပ်လိုက်တဲ့အတွဲဟလာဒီသူတွေကနောက်ဆုတ်သွားမယ်ကြောက်ရွံ့သွားမယ်လို့ထင်သလားပေါ့လေအဲ့ဒါလေးကိုနေကုန်းချုပ်အနေနဲ့ဆွေးနွေးပေးပါရှင်ခုနကိုလင်းသန်ပြောသွားတယ်လို့ကျွန်တော်တို့ကအခုဆွေးနွေးနေတယ်ကိုလင်းသန်ပေါ့အဲ့တော့ကျွန်တော်တို့ကတငယ်ချင်းတွေဖြစ်တော့ကျူတိုက်ထဲမှာသူကအခန်းနံပါတ်3မှာကျွန်တော်က51မှာဆိုတော့ဒလွယ်ကုတ်လေးမျက်စောင်းလေးလှမ်းမြင်ရတယ်ဆိုတော့ပြောရမယ်ဆိုတော့စိတ်သက်စစ်စီနေတယ်တခါတခါဘာလုပ်လဲဆိုတော့ကျွန်တော်တို့ထုတ်ပြီးတော့ဟဲ့အောင်ကျိုးစဉ်စေးသုတ်နေပြီဆိုတော့မျိုးကျွန်တော်တို့ပြောတယ်လင်းသားအောင်ခေါ်ထုတ်ပြီးပြောရင်ပြောမယ်ကျွန်တော်ကိုခေါ်ထုတ်ပြီးပြောရင်ပြောမယ်တခါတခါကျရင်ခေါ်ထုတ်သွားပြန်ပြီးတော့လေဘင်းတိုင်းမယ်ပေါင်ချိန်မယ်ဆိုတော့မျိုးစိတ်သက်စစ်စီတွေလောက်တာလည်းရှိတယ်တို့ပြီးမယ်ကျွန်တော်တို့ကစပြီးတော့တော်လိုင်းရဲ့ပါဝင်နေကိုကရှင်းနေပြီကိုလင်းသားလည်းရှင်းပြသွားပြီမိရင်ဘာဖြစ်မယ်ဆိုတာကျွန်တော်တို့သိတယ်ကျွန်တော်တို့စေတန်ကြရမယ်ဒါမှမဟုတ်နေရာတွင်ပြစ်ဆန်ပြစ်ဆက်ခံရမယ်လို့ကျွန်တော်တို့သိထားခဲ့တယ်အဲ့သိခံကောင်းရင်စစ်ခုံရုံတက်ရမယ်အဲ့တော့ခံကောင်းတော့စစ်ခုံရုံတက်လိုက်တယ်တည့်ရက်ခေါ်ထုတ်ပြီးတော့စစ်ကြောရေးသုံးလားပြီးတဲ့အချိန်မှာတည့်ရက်ထဲနဲ့သူတို့ set up လုပ်ထားတဲ့စစ်ခုံရုံမှာစေတန်ချလိုက်တယ်တွင်သွားတယ်အဲ့တော့ကိုကဘာအမှားရင်းတစ်ခုမှလုတ်ခဲတဲ့လူတွေမဟုတ်ကြဘူးတတိုင်းပြည်လုံးအတွက်ကိုစားပြည်ပြည်လောက်တာလို့ယုံကြည်ထားတဲ့အတွက်တော်လိုင်းသမားတွေလည်းဖြစ်တဲ့အတွက်တဆောင်းတော့ဝိုင်းပြီးတော့တရားပါဝင်နေကြတဲ့အတွက်ဘာမှဟိုထူးထူးခြားခြားကြောက်လန့်တာမျိုးမရှိဘူးတမချိုးတိုက်တဲ့နေတော့ဇာတ်လမ်းနေရတော့အများကြီးပေါ့နော်ဒါကိုပြောပြမယ်ဆိုတော့ပြောမဆုံးမအောင်သောတုံတော်တထောင်တညာပုံပြီးပြစ်သွားမယ်အဲ့တော့ဒီဘက်ကပြန်ပြောမယ်ဆိုရင်ကျွန်တော်ကတော့ 100% သဘောတူလေလင်းသန်းနဲ့ဘာလဲဆိုတော့ကိုကျော်မင်းယူခေါ်ဂျင်မီနဲ့ဒီကိုဖြိုးရီဖြိုးစီရတော်တို့ကကျွန်တော်တို့လိုပဲအလားတူစိတ်မျိုးရှိတယ်။ဘာမှအမှားရင်းလုပ်ခဲ့တဲ့လူတွေမဟုတ်တဲ့အတွက်နော်သွေးလေခြောက်ချားမှုလည်းရှိမှာမဟုတ်ဘူး။စိတ်ဓာတ်လည်းပြက်ပြားမှာမဟုတ်ဘူးဒီလိုလူစားမျိုးတွေကကျွန်တော်တို့အပြည့်အဝယုံကြည်တယ်။ဒါကြောင့်လည်းသူတို့ကသူတို့အခုအရှက်မရှိဘဲနေတော့မှအယူခံဝင်လာတော့ပြေလိုက်ဘယ်ဘာအယူခံမှမဝင်ခဲ့ဘူးဆိုတာကိုကျွန်တော်ပြောချင်တယ်ဒီများနေသူတို့ကိုစားကျွန်တော်တို့ကလည်းဘာယူကမှမဝင်ခဲ့သူတို့လည်းမဝင်ဘူးဂီယူလည်းမဆိုင်ဘူးမင်းတို့ကြိုက်တာလုံးနေတယ်မင်းတို့လက်ထက်မှာရှိလို့ဆိုတော့သဘောရှိတယ်အဲ့ဒီတော့နေကုန်းချုပ်နေတဲ့တခွန်းနဲ့ပြောရင်တော့ကို့ထွက်ပေါက်ကိုနည်းနည်းရှာကြည့်ရင်တခြားနည်းနဲ့ရှာကြည့်ဖို့လိုတယ်လို့ကျွန်တော်ပြောချင်တယ်ဒီစစ်ကောင်စီစစ်ရာဇဝတ်ကောင်တွေကိုလည်းသတိထားဖို့ကျွန်တော်ပြောချင်တယ်ရမယ်ဟုတ်ကဲ့ဆရာကြီးဦးကြည်မြင့်စကောင်းကအင်တာနက်ကနည်းနည်းမကောင်းလို့ထွက်နေကုန်းချုပ်အနေနဲ့ဆရာနည်းနည်းလောက်ပြောပေးပါဆရာနံနံနဲ့တော့ချိန်ရပါတယ်ဟုတ်ကဲ့ဟောတကယ်တော့ဒီကိစ္စမြင်းဆန်းဆန်းတတ်မှာပေါ့ပေါ့တတ်မှာမဟုတ်ဘာဖြစ်လို့လဲဆိုတော့အဲ့လိုတတ်တဲ့ထုံးစံလည်းမြင်းဆန်းဆန်းတတ်တယ်ဟာမရှိပါဘူးအတူသမားတွေဆိုတာအဲ့လိုပဲဟလာအကြာကြီးပဲဒီလိုပဲအချိန်လူတွေအတွေ့အကြုံရှိတယ်အများကြီးအကြာကြီးတို့မှဟလာဒီလိုပဲတတ်မယ်တကယ်တတ်မယ်လို့ဆိုတော့အဲ့တုတ်တာပါအကြာကြီးပါအကြာကြီးထားခဲ့ပါနော်ကျွန်တော်တို့ကလုံးတွန်းလုံးကြီးတည်းရှိသေးတယ်။နောက်ဟိုဘလူနဲ့တွေ့ကျင်တယ်၊ဘာစားကျင်တယ်၊အိမ်ထဲတွေ့ပြရမှာလေးဆိုတော့အစ်တိုက်ကန်ကန္နာတွေလည်းပဲအများကြီးရှိတယ်။ဒါကြောင့်မလို့မြန်မြန်ဆန်းဆန်းလုံးလုံးမရဘူး။ဒီကြားထဲမှာကျွန်တော်ဆီကျွန်တော်မစ်ဆွေတရားဥအောင်မြင့်ဆိုက်ကားသမား။သူကဆိုက်ကားသမားရဲ့ဓာတ်ထုတာသိရောသူ့ကိုမနဲ့မှချိုးပြီးတော့မနဲ့မှချိုးပြီးတော့မအကုန်လုံးပြီးသား။ဟိုဒီချိုးစင်တွေလည်းပြင်တိုက်သွား။ဒါမှမဟုတ်ဒီနေ့လူချင်းဆန်းဆန်းကိုဝင်လာပြီးတော့လုံးဝလွတ်သွားလုံးဝလွတ်သွားအဲ့လိုမနေ့ကတတ်တော့မှာအဲ့လိုမျိုးတွေလည်းရှိပါဒါကြောင့်မလို့ဒီဟာနိုင်ငံရေးဆိုတာဒါနိုင်ငံရေးမှုတွေဖြစ်တယ်တော့နိုင်ငံရေးအရာမျောလင်းချက်တွေထွက်ပေါက်တွေ
ရှိပါတယ်အဲ့လိုလည်းရှိတယ်ဆိုတဲ့အကြောင်းငါဒီကုန်းတို့ပြောနေတာဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့အချိန်တိုင်းတရားညီကုန်းချုပ်ရမှာပါဒီစစ်တပ်ကနေပြီးတော့အာဏာသိမ်းပြီးခဲ့တဲ့မြန်မာနိုင်ငံရဲ့အခြေအနေကအတော်ဆိုးဝါးလာပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့အခု NUG ရဲ့တရားရေးဝန်ကြီးဌာနကလည်းဥပဒေကိုနှီးမျိုးစုံနဲ့ချိုးဖောက်နေမှုတွေကိုပြင်းပြင်းထန်ထန်ကန့်ကွက်တဲ့အကြောင်းဒီဂျွန်လ၄ရက်နေ့ကနေထုတ်ပြန်ခဲ့တာရှိပါတယ်အဲ့တော့တကယ်ရောသေတံကိုအတီးပြုတ်ခဲ့အတီးပြုတ်လိုက်မလားအတီးပြုတ်ဖြစ်မလားမပြုတ်ဖြစ်ဘူးလားဘာလို့ဆက်ဖြစ်လာမလဲဆိုတာနောက်ထပ်ဆွေးနွေးစရာတွေအများကြီးရှိပါတယ်ဒီနေ့တော့အချိန်တိုင်းတရားဒီမှာရန်နာမှာဖြစ်ပါတယ်ဒီနေ့စကားဝိုင်းမှာပေါင်ဝင်ဆွေးနွေးပေးကြတဲ့ဆရာကြီးဦးချင်းမြတ်ရှက်သမရနိုင်ငံဆိုင်ရာ NUG ကိုယ်စားလှယ်ကိုလင်းသက်နဲ့ချက်ဆက်ချက်မျိုးဆက် 1.1 အုပ်စုကကိုတိရရာဇာတို့အထူးပဲကျေးဇူးတင်ပါတယ်ရှင်ကျွန်မရေမမြတ်အေးပါ